အာဂျင်တီးနားနိုင်ငံမြို့တော်ဘွီနိုဆေရီးစ်မှာမနေ့ဖြန်တောက်ကြနေ့ကစပြီးနှစ်ရက်ကြာကျင်းပမယ့် G20 ခေါ်ကမ္ဘာထိပ်တန်းဆက်မှုနိုင်ငံ20ရဲ့ထိပ်သီးစည်းဝေးမှာကမ္ဘာခေါင်းဆောင်တွေအကြောင်းအရာမျိုးစုံကိုအကြိမ်အနည်းဆွေးနွေးရနိုင်ချေရှိနေပါတယ်ဒီထိပ်သီးဆွေးနွေးပွဲကျင်းပချိန်ဟာကမ္ဘာစီးပွားရေးကိုချိန်ချောက်နေတဲ့ကုန်သွယ်ရေးစစ်ပွဲတွေပြင်းထန်လာပြီးယူကရိန်းကနေအရှိအလယ်ပိုင်းနဲ့တောင်တရုတ်ပင်လယ်အထိလုံခြုံရေးဆိုင်ရာပြဿနာတွေကြီးထွားလာနေခြင်းနဲ့လည်းတိုက်ဆိုင်နေပါတယ်။ VOA သတင်းတောက် Henry Richwell သတင်းပေးပို့ထားတာကိုကိုဝင်းမင်းကပြောပြမှာပါရှင်။ကုန်သွယ်ရေးစစ်ပွဲစနေချိန်မှာကမ္ဘာစီးပွားအင်အားအကြီးဆုံးနိုင်ငံတစ်ခုကခေါင်းဆောင်တွေတက်မဲ့ဒီထိပ်သီးပွဲဟာအကွဲပြဲဖြစ်ဖို့များနေပါတယ်။American သမ္မတ Donald Trump က American Dollar Billion 200တန်ဖိုးရှိတဲ့တရုတ်သွင်းကုန်တွေပေါ်အခွန်100ရာခိုင်နှုန်းကနေ25ရာခိုင်နှုန်းထိတိုးမြင့်ဖို့ချင်းချောက်ထားပါတယ်။ဒါအပြင်တရုတ်နယ်ကုန်သွယ်ရေးမညီမျှမှုနဲ့ညာနာပိုင်ဆိုင်ခွင့်ကိစ္စတွေမှာသဘောမတူရင်တော့နောက်ထပ်အခွန်တိုးမယ်လို့လည်းချင်းချောက်ထားရမှာအင်ပီရိုဘက်ကအသာစီးရတယ်လို့ယူဆထားပါတယ်။အင်ပီရိုစီဝိုင်းချမ်ပီ Larry Kudlow က Most observers believe China to be in a slump.Whereas the United States ဒီလားဆောင်ကြည့်သူတွေအများစုအတွက်ကတော့ဒီသိပြီးဆွေးနွေးပွဲမှာတရုတ်အနေထားကအားနည်းနေပြီးအမေရိကန်ကတော့အကောင့်တဲ့အနေထားမှာရှိနေတယ်လို့တွေ့ထားကြပါတယ်ဒါပေမဲ့တရုတ်ဘက်ကတော့ဒီကုန်သွယ်စစ်ပွဲပိုပြင်းထန်လာရင်ကြီးမားတဲ့ဆိုးကျိုးတွေကျင်းဝလိမ့်မယ်လို့သတိပေးထားပါတယ်အမေရိကန်နိုင်ငံဆိုင်ရာတရုတ်သံမတ် Q Tian Kai က In the last century we had two world wars ပြီးခဲ့တဲ့ရာစုနှစ်တုန်းကပဲကမ္ဘာစစ်နှစ်ခုဖြစ်ခဲ့ပြီးပါပြီဒီကြားထဲမှာလည်းကမ္ဘာစီးပွားပြက်ကကြီးနေကြုံခဲ့ရပါသေးတယ်။ဒါမျိုးသမိုင်းမှာပြန်မဖြစ်အောင်ဘယ်သူမှထပ်မလုပ်သင့်တော့ဘူးလို့ကျွန်တော်ထင်ပါတယ်။အခုလို G20 ထိပ်သီးပွဲကိုပထမဆုံးချိန်အနေနဲ့2008ခုနှစ်ကမ္ဘာငွေကြေးပြက်ကစိုက်ချိန်အပြီးမှာကျင်းပခဲ့တာပါ။ LSE လို့ခေါ်တဲ့ London စီးပွားရေးတက္ကသိုလ်ကTristan Naylor က Now a decade on the greatest match ဆယ်စုနှစ်တခုရှိသွားပြီပေါ့နော်။ဒီဆယ်စီးပွားရေးစနစ်ပေါ်အကြီးအမားဆုံးချိန်ချောင်းမှုကဘယ်ကလာသလဲဆိုတော့မယုံနိုင်လောက်အောင်ပဲပေါ့လေဒီစနစ်ကိုဥဆောင်ကာကွယ်ပေးခဲ့တဲ့နိုင်ငံကနေပဲမိမျိုးစုံနဲ့လာနေတာပါသမ္မတ Trump ရဲ့အကျိုးစီးပွားကာကွယ်ရေးကုန်သွယ်ရေးစစ်ပွဲနဲ့အမေရိကန်ပထမနိုင်ငံသားရေးမူဝါဒတွေကနေစလာတာပေါ့ဗျာဒါအပြင်ပထဝီနိုင်ငံရေးကလည်းစူပွက်လာနေပါတယ်အခုထိပ်သီးပွဲမတိုင်ခင်ရပ်ပိုင်းတွင်းကပဲရုရှားအနေနဲ့ယူကရိန်းသင်္ဘောနဲ့ရေတပ်သားတွေကိုခရိုင်းမီးယားနားမှာဖမ်းဆီးခဲ့ပါတယ်ယူကရိန်းဘက်ကတော့ဒါကနိုင်ငံတကာရေပိုင်တဲ့ထက်မှာဖြစ်ခဲ့တာလို့ဆိုပါတယ်ဒီပြဿနာကြောင့်သမ္မတ Trump အနေနဲ့ရုရှားသမ္မတနဲ့တွေ့ဖို့သင့်မသင့်ပြန်စဉ်းစားနေရပါပြီရုရှားသမ္မတဗလာဒီမာပူတင်ဘက်ကလည်းဗိုလ်ထုနေကပဲယူကရိန်းကိုအခုလိုဆဆွဲခဲ့ပါတယ်အခက်တော့ရှင်ကြီးဆိုပဂရနီရှိကေဝိုင်နီဆူဒါဖတ်တော်ဂလစ်တရီတရီနေဝဒရုရှားနိုင်ငံရဲ့ရေပိုင်တဲ့ထက်စစ်သမောတွေတရားမဝင်ဝင်လာတာကိုရုရှားနယ်စပ်ထင်းချိုရေးတပ်တွေအနေနဲ့ဘလို့တုံ့ပြန်ရမှာလဲဗျဒါအပြင်ဒီထိပ်သီးဘက်ကိုနောက်တက်ရောက်မဲ့သူတွေကတော့သတင်းတော်ဂျမေးကာရှော့ကြီးကိုတပ်ဖို့အမိန်ပေးခဲ့တယ်လို့ဆဆွဲခံထားရတဲ့ Saudi Arabia အင်ရှင်မင်သားမိုဟာမက်ဘင်ဆာလ်မန်နဲ့အခုလိုတတ်ခံခဲ့ရတဲ့နိုင်ငံတူရကီကသမ္မတ Recep Tayyip Erdogan တို့ပဲဖြစ်ပါတယ်အခုလိုအချိန်မှာလန်ဒန်စီးပွားရေးတက္ကသိုလ်ကနေလာကလည်းဒီထိပ်သီးပွဲကနေကမ္ဘာစိန်ခေါ်ချက်ကြီးတွေကိုဖြည့်ရှင်းပေးတယ်လို့အခုလိုဆိုပါတယ် How the economic system operate is protection ဒီဝိုင်းစနစ်ကဘယ်လိုလေပတ်တင်လဲအကျိုးစီးပွားကကွယ်ရေးဝါဒကကောင်းတာလားဆိုးတာလားရာသီဥတုပြောင်းလဲမှုကရောတကယ်ဖြစ်နေတာလားမဖြစ်နေဘူးလားဒါတွေပေါ်အခုဒီကနိုင်ငံတွေသဘောမတူကြရင်ဒီဆွေးနွေးပွဲမှာမပါတဲ့နိုင်ငံတွေအတွက်သူတို့လဲလိုက်တဲ့ဘောမတူလို့ရတယ်လို့သင်္ကေတအကြီးအကျယ်ပြလိုက်တယ်လို့ဖြစ်သွားမှာပေါ့လေအဲ့ဒါကြောင့်အခုလိုဒီထိပ်သီးပွဲမှာအချိန်နဲ့ဖြစ်နိုင်တယ်လို့ဒီထိပ်သီးပွဲပြင်ပမှာလည်းရောက်နေပြီးသားကမ္ဘာလုံးဆိုင်ရာပြောင်းလဲမှုကိုစတင်ဆန္ဒပြမဲ့သူထောင်ပေါင်းများစွာနဲ့ရဲတပ်ဖွဲ့အင်အား2000တို့ကြားထိတ်တိုက်တွေ့မှုတွေဖြစ်နိုင်ပါတယ်ခင်ဗျ